ကျန်ယူဥက္ကဋ္ဌဟောင်းနဲ့အဖွဲ့စစ်ကောင်စီခေါင်းဆောင်နဲ့တွေ့ဆုံမှုဟာအဖွဲ့အစည်းနဲ့မသက်ဆိုင်သလိုတရားမဝင်တဲ့စစ်ကောင်စီနဲ့စစ်အာဏာရှင်တွေကိုတွေ့ဆုံဆွေးနွေးမှာမဟုတ်ဘူးလို့ KNU ဥက္ကဋ္ဌဟောင်းစောမှုသူစေဖို့ဦးဆောင်နေ đến hồi đó cho nó lì lái mà pelu tiền này nào nó tuy si ở đây bộ mà cho nó tiếc vào được cái nhá, anh đi bộ mà cho nó là bỏ tha cả rồi, là cả khi anh nó mất tài mu lúc bao cù rồi vậy, và giờ để xây dựng được khu bê lô rồi cho nó rồi lô bê tuy si vào được cái nhá, cái lô bê nào lại vào được cái nhá. Anh chị sao cho hòa bia bia tôi biết lô khi anh bố bác cả biểu số tháp bị mày lấy, khi anh ở cửa hàng xóm một chút xíu cả rồi anh chị hà mà bia bia tôi lô. ဒီလမ်းကြောင်းတိုင်းခံခဲ့မှာမှာဆောင်ရွက်ဖို့လိုတယ်လို့စစ်ကောင်းဆောင်နဲ့တွေ့ဆုံဆဲမှာပြောဆိုခဲ့ပါတယ်။အစီအမပြတ်သေးဘူးဆိုတာကလည်းတော့ရောက်တွေ့ဆုံသူတွေအတွက်ပဲမပြတ်သေးတာလို့ KNU ဘူကတော့တုံ့ပြန်ပါတယ်။စစ်ကောင်းဆောင်ကတော့အစီအနဲ့နှောင်းရှစ်ဖွဲ့စည်းပုံအခြေခံဥပဒေပေါ်မှာခံခဲ့မှာမှာရက်တီပြီးငြင်းငြင်းရေးကိုဆက်လက်ဆောင်ရွက်သွားမှာဖြစ်တယ်လို့ငြင်းငြင်းရေး
ကျွန်တော်လက်မခံထားတဲ့ကောင်းစဉ်တွေကိုတက်ပြီးတော့တို့ပြောဆိုထားတာဖြစ်ပါတယ်အဲဒါကြောင့်မို့တာကိုကျွန်တော်တို့ဘယ်လိုပဲတို့ရဲ့ဖိတ်ခေါ်မှုလုပ်နေပါစေကျွန်တော်တို့တရားဝင်မှုမရှိတဲ့ဆေးအာဏာသိမ်းမှုတစ်ခုပေါ်မှာဆေးအာဏာရှင်တွေနဲ့ကျွန်တော်တွေ့ဆုံမှုမရှိပါဘူးခင်ဗျစစ်ကောင်းဆောင်ဟာ KNU ဟာတိုင်းဒေသတော်လှန်ရေးအဖွဲ့လို့ပြောဆိုခဲ့ပြီးပြည်ရဲတွေကတော့အကြံဖတ်သူတွေလို့အုံလုံးပြောဆိုခဲ့ပါတယ် KNU နေနေကတော့ PDF တွေဟာအာဏာရှင်ကိုအတူတကွတော်လှန်နေသူတွေလို့လက်ခံထားသလို့ဆေးအာဏာရှင်အမြင့်ပြည့်ရေးအတွက်ဆောင်ရွက်နေတဲ့ဘက်အဖွဲ့နဲ့မဆိုပူးပေါင်းဆောင်ရွက်သွားမယ်လို့လည်းဆိုပါတယ်ဒါပြင်မကြခင်ကျင်းပဖို့ရှိနေတဲ့ NCA နှစ်ပတ်လည်အခမ်းအနားကိုလည်း KNU နေနဲ့တက